ထက်ရီတို့ရဲ့ဆရာချင်းမာစတာကြောင့်စိုင်းဖြော်အရသာမျိုးလူတိုင်းဖြော်နိုင်ပြီလေချိုးစိမ့်နဲ့ပုံမှန်နှမျိုးလုံးရနိုင်ပြီနော်ချစ်များစွာယူသခြင်းနဲ့မိန်းကလေးပရိသတ်တွေဒါမှကယောက်ျားလေးပရိသတ်တွေကိုပါဖန်ဆားနိုင်ခဲ့တဲ့အဆိုတော်ထွန်းရည်ဒီကတော့သူ့ရဲ့တတိယမြောက်အယ်ဘမ်ကိုအသေးကွဲသခြင်းတွေနဲ့ပုံဖော်ထားပါတယ်ပထမကအဲ့လိုချစ်များစွာသခြင်းနဲ့ပြီးကြတာဆိုတာလေအဲတတိယခွေကြရင်တော့အဲ့လိုမျိုးတစ်ခါကျရင်သခြင်းပုံစံလေးပေါ့နော်အဲ့လိုမျိုးမဆိုးဘူးတဲ့ပုံစံလေးလည်းဆိုမယ်တတိယခွေမှာအသေးကွဲပုံစံလေးတွေပို့ပြီးတော့ဦးစားပေးပြီးတော့ထည့်ထားမှာပါဟုတ်အဆိုတော်ထွန်းရည်ဒီဟာပရိသတ်အတွက်သခြင်းကိုရွေးချယ်တဲ့အခါမှာခံစားချက်နဲ့တိုက်ဆိုင်တဲ့သခြင်းတွေကိုပဲရွေးသက်သူတယောက်ပါတချင်းစုကောင်းတဲ့ထွန်းရည်ဒီဟာသူရုပ်ဆောင်တာလဲသဘောကျတာမို့ရုပ်ရှင်ရိုက်ခြင်းလဲလို့ဆိုပါတယ်ဘယ်လိုပြောမလဲဆိုဒီလိုကလည်းဟိုပိတ်တဲ့အဲ့လိုဟိုကိုကြိုက်တဲ့ခြင်းကလည်းအဲ့လိုမျိုးလှုပ်လို့လည်းတိတ်မရအောင်လို့နော်ပိတ်တဲ့ဘာကြိုက်လဲကိုလည်းတိတော့တိရတယ်ဒါမဲ့လည်းခါကြလို့ရှိရင်လွဲသွားတာလည်းရှိရလေကိုမကြိုက်တဲ့ဟာပိတ်တဲ့လည်းအဲ့လိုကြိုက်ရင်လည်းကြိုက်သွားတာပေါ့အချင်းလေးတကယ်ကြိုက်တယ်တကယ်ပြန်မျိုးမပြောနိုင်ဘူးခါစားချက်ကလည်းအဲ့လိုမျိုးကိုကိုယ်ရဲ့ထိရတဲ့ခြင်းလေးပေါ့နော်အဲ့လိုမျိုးဆိုရင်တော့ရွေးဆိုတော့မှာဟုတ်ဗီစီတီကြတော့ဒီတိတော့အများကြီးတိဆောက်တော့များရလေကိုကိုယ်ကလည်းအဲ့လိုမျိုးတိဆောက်ရတော့ကြိုက်တယ်ပေါ့နော်အကေအဲ့လိုမျိုးကန်လန့်ခဲ့မယ်ဆိုရင်တော့တိဆောက်ပြမှာပါဟုတ်အရင်တော့ရှိရတယ်ဒါမဲ့ဒီကအဲ့တော့ရှိုးပွဲရိုင်းဆိုလို့လေမအားနဲ့မရိုက်ဖြစ်လိုက်တာဟုတ်